မင်္ဂလာပါတားတို့သမီးတို့ဒီနေ့ဆ iam မကဒက်တမတန်တင်ရို့တဲ့မြမသာအခန်း၈အပျောဆိုဆိုင်ရာလမ်းညွန်ချက်ခေါင်းစဉ်ခွဲနှစ်မှာပါရယ်ရီးတို့အမှန်ဖတ်တော်အတန်အကြောင်းလေးကိုတင်ကြားမှာဖြစ်ပါတယ်ဆ iam မတို့မြန်မာဘာသာစကားမှာရီးတို့အမှန်ဖတ်တော်အတန်ဆိုတဲ့အဆိုရိုးစကားရှိတယ် စာရင်းရင်စလုံးမကပုံအမှန်နဲ့ရေးရမယ်ဖတ်တဲ့အခါပြုံးတဲ့အခါမှာကျတော့စင်မလို့အတန်ထွက်အတိုင်းဖျားညွတ်ရပါမယ်အတန်ထွက်တဲ့အခါရေးတဲ့အတိုင်းမထွက်ဘဲနဲ့အတန်ပြောင်းပြီးတော့ထွက်ရတာကရှေ့ကအတန်ကိုထွက်ပြီးသွားတဲ့အခါမှာနောက်ကနေပြီးတော့အတန်ကိုလွယ်လွယ်ကူကူဆက်ပြီးတော့ထွက်နိုင်ဖို့အတွက်ပြောင်းပြီးတော့အတန်ထွက်ရတာဖြစ်တယ်ဒါကြောင့်မို့ ရှိကအတန်ထွက်တဲ့အခါမှာရှိတယ်အာရှာအနီအသားအတိုင်းနောက်ကအတန်ကိုတောင်ပြီးတော့ထွက်လာတာဖြစ်တယ်ဒါကြောင့်မို့ဆ iammaro ကရေးတဲ့အခါမှာတော့အမှန်အတိုင်းရေးပြီးတော့ဖတ်တဲ့အခါမှာတော့သူ့ရဲ့အတန်ထွက်အတိုင်းကိုဖတ်ရမှာဖြစ်ပါတယ် อตันถั่วကိုရေးတဲ့အခါမှာမြင်းစောင်းနှစ်ခုအတွင်းမှာထည့်ပြီးရေးရမယ်ဒါကြောင့်မင်းစောင်းနှစ်ခုလဲကဆိုရင်အตันถั่วကိုရေးပြတာလို့တည်ရမယ်เนาะစံမရောလူကြီးလူကောင်းကဲရေးပြီးတော့ဖတ်ကြည့်အောင်လူကြီးလူကောင်းလို့အตันမထွက်ဘူးเนาะမလိုအตันထွက်လဲလူကြီးလူကောင်းလူကြီး လူကကဲဒါဆ okay. ိုရင်ဆ iam မတို့ဟာလူကြီးလို့မထွက်ဖက်နဲ့မလိုအတန်ထွက်လေလူကြီးလို့အတန်ထွက်တယ်အတန်ပြော့ကြီးရာနေပြီးတော့တန်ပြင်းဖြစ်တယ်ကြီးကိုပြောင်းသွားတယ်ဆိုတာကိုကလေးတို့သတိထားရမယ်အတန်နှစ်တန်ကို မရဏပဲနဲ့တသတ်သေးရုပ်စုတဲ့အခါမှာနောက်ကအတံပြော့တွေကအတံမြင့်ကိုပြောင်းသွားတာကိုတည်ထားရမယ်မြန်မာဘာသာစကားမှာအတံပြောင်းနိုင်တဲ့အတံပြော့အတံမြင့်ဇုံတွဲတွေရှိတယ်ဥပမာကခဆိုရင်ဆီယမ်မာလိုဂအတံမြင့်ကိုပြောင်းသွားမယ်စလုံးစလိန်ဆိုရင်စာဆိုရက်နော်အတံမြင့်ကိုပြောင်းသွားတဲ့တထဆိုရင်ဓာကိုပြောင်းသွားမယ် ပပဆိုရင်ဘဘထခြားအတံကိုပြောင်းတော့တယ်တဆိုရင်တဆိုပြီးတော့တံပြင်းကိုပြောင်းတော့တယ်ကြည့်ဥပမာအပြင်ဆီယမရောရေးတဲ့အခါမှာတံကွင်းလို့ရေးပြီမယ်အတံထွက်တော့မလို့ထွက်မလဲတံခွင်ကခနေပြီးတော့တံပြင်းခကိုပြောင်းတော့တယ်ရေးတော့ရေခွက်အတံထွက်တော့ရေခွက် လာစာလို့ရေးပြီးမဲ့အတန်ထွင်ဆီယမ်မားတို့ကလာစာလို့ဖတ်မယ်။တူတူပဲထိုးစီချွေတောင်းခွေတီညောင်ပင်ဝဲတူစတဲ့ရှေ့ကအတန်ဟာနောက်ကအတန်ကိုတွားပြီးတော့လွှမ်းမိုးသွားတာကြောင့်ဖြစ်ပါတယ်။ အတန်နှစ်တန်ကိုတဆတ်သည်ယုတ်ဆိုရတဲ့အတွက်အတန်ပြောင်းသွားတာ၄၄ကိုဥပမာလေး၄နည်းဆီယမကပြောထား၄အခုတတိထားရမှာကအတန်နှစ်တန်ကိုတဆတ်သည်ယုတ်ပြိမဲ့လေးအတန်မပြောင်းဘူးတချို့အတန်တွေဟာအတန်ပြတ်တောက်တယ်ဆီယမတို့ကတက်စက်တက်တက်ပတ်တက်နဲ့ဆုံးတဲ့အတန်တွေဟာအတန်ပြတ်သွားတယ် ဒါကြောင့်မို့တဆက်သေးရွဆူသွားပြီမဲ့လေအတံမပြောင်းဘူးဥပမာဆီယမ်မာတို့ဝက်ကြီးဝက်ကြီးလို့အတံမှတ်ထွက်တော့ဘူးဝက်ကြီးလို့ရေးတယ်အတံထွက်ရင်လည်းဗာလေဝက်ကြီးပဲအဲ့ဒီမှာရှေ့ကဝက်ဆိုတဲ့အတံဟာအတံပြက်သွားတယ်ဒါကြောင့်မို့ဆီယမ်မာတို့အသက်ပါတဲ့အတံนี่ဟာအရှိမှရှိမယ်ဆိုရင်နောက်ကနေပြီးတော့အတံမပြောင်းဘူး စူရာကိုလေမှတ်တာထားရမယ်။ကြည့်စက်ကွင်းဆိုရင်လေဆီယမားတို့ကစက်ကွင်းလို့မပြောဘူးเนาะဘလို့ပဲအတန်ထွက်လေစက်ကွင်းပဲအတန်မပြောင်းမှုတူတူပဲမခွတ်ဖြတ်စာတောက်စီဒါဆိုရင်လေအနောက်ကအတန်မပြောင်းတာကိုတည်တည်ထားရမယ်။ဆီယမားတို့ထိုးစေးတော့ကအတန်ထွက်တာထိုးစေးလို့အတန်ထွက်ခဲ့တယ်เนาะအခု တောက်စီလို့မပြောတော့ဘူးဘယ်လိုပြောလဲတောက်စီပဲဒါကြောင့်ဒဋိထားရမှာကကတ္တသတ္တတ္တပတ္တဆားရအသင်ပြက်ดิဆိုလို့ရှိရင်တော့နောက်ကအသင်ဟာမပြောင်းလာကိုကလေးလိုဒဋိထားရမှာဖြစ်ပါတယ် အဲ့နှစ်အတန်ကိုတွဲပြီးတော့ရွတ်ဆိုနေအခါမှာနောက်ကအတန်ညာရှေ့ကတရအတန်တွေကတူသွားပြီးတော့အတန်တဝက်ပဲကျန်နေတယ်။တားတို့တမိတို့ကလည်းဂျီးနဲ့တရကိုတီးဖို့လိုရနော်။ကကြီးကနေအာအထိဟာဂျီးတွေဖြစ်ပြီးတော့အာဣဥအေအာအောအံအိုးကတရတွေဖြစ်ပါတယ်။ อุบมาสยามมารกากากุกกูกู๋ဆိုတော့တရ ड़ी ပေါ့ကဲဒါဆိုရင်สยามมารကရေးတဲ့ခါမှာအမေစို့ကြပါဘောအမေလို့ဆိုလာမစို့ဘူးနော်ဘယ်လိုပြောလဲအမေအမေအမေဆိုရင်ရှိခရှိတယ်အဟာအတန်အပြည့်မဟုတ်တော့ပဲねအတန်တဝက်ဖြစ်သွားတယ် တော့အားရဲ့အတန်တဝက်အမေးလို့ဆ iammar ကိုခေါ်တယ်ဒီလိုပဲအတန်နှစ်တန်းကိုရွတ်လိုက်တဲ့အခါမှာနောက်ကအတန်ကြောင်းရှေ့ကတရဒဏီဟာတိုးသွားတာလေးကိုဆ iammar တာရကလေးနဲ့ကြော့ပြမြင်ဥပမာရေတော့၅ပြီအတန်ထွက်တော့ဆ iammar ရော၅ပြီလို့အတန်မှတ်ထွက်ဘူးတော့၅ပြီလို့အတန်ထွက်တယ်ဒါဟာဘာလဲဆိုလို့ရှိရင်အနောက်က အတန်ကြောင့်ရှေ့ကတရဒန်นี่ဟာတူသွားပြီးတော့အတန်တော့ဝက်ပေးကျန်တာဖြစ်တယ်။ဥပမာအားဖြင့်ရေးတဲ့အခါမှာစာရင်အတန်ထွက်တော့ဇင်းနော်ငွားမလို့ရေးပေးမယ်ဆီယမလို့ဘလို့ဖတ်လဲနှမတူခိုးလို့ရေးပေးမယ်တခိုးတစ်ခူလို့ရေးပေးမယ်တခူနှုတ်ခမ်းလို့ရေးပေးမယ်နှုတ်ခမ်းဆိုပြီးတော့အတန်ထွက်ပါတယ် တရာပါဖြစ်လို့လဲဆိုရင်အနောက်မှရှိတဲ့အတန်ကြောင်းရှေ့မှရှိတဲ့သရအတန်นี่ဟာတူသွားတာကိုလဲမှတ်သားရပါမယ်။ရှေ့အတန်နဲ့နောက်အတန်ကိုတစ်ဆက်သေးမရပ်ဖ ೇನೆ းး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 း ချည်ကအတန်နဲ့နောက်ကအတန်မဆက်တဲ့အတွေ့ဖြစ်တဲ့ဥပမာအမေးပဲပြုတ်နေတယ်ဒါဆိုရင်ပဲနဲ့ပြုတ်ကိုချားပြီးတော့ညွတ်လိုက်တဲ့အတွေ့အတန်မပြောင်းတာကိုတွေ့ရမယ်ပဲပြုတ်ကိုဝယ်မယ်လို့ပြောရင်တော့ပဲကျုပ်ကိုဝယ်မယ်လို့ဆီမားတို့မပြောဘူးပဲပြုတ်ဖြစ်သွားတယ်အတန်ကိုမချားဘဲနဲ့တဆတ်သေးညွတ်လိုက်တဲ့အခါမှာအတန် ย่างตอดาก็เลย splitext อตันไม่เปียงในสกาล้องนี่ห่าตริยาสกาล้องนี่ဖြစ်တယ်လို့လဲခွဲช้าပြီးတော့မှต้าနိုင်เลยဥပမာสยามรูมาดาเนี่ยอตันเปียงตัวเลย มาดาเปลี่ยนนี่เลยอตันไม่ปรองนาตุยอะไรมาดาเปลี่ยนนี้โหลสอยินกริยาဖြစ်နေတဲ့အတွက်အตันကမပြောင်းဘူးဒါကြောင့်မို့အตันမပြောင်းတဲ့ສະကလုံးนี่ဟာกริยาສະကလုံးนี่ဖြစ်နေတယ်ဆိုတာကိုလည်းမှတ်သားနိုင်ပါတယ်第三ทายะเม้နောက်กระချက်ก็อตันနှစ်ခုချက်နေရင်တော့နောက်ကอตันเปลี่ยนตัวเลย အတန်နှစ်ခွထဲ့နေရင်နောက်ကအတန်ပြောင်းနေဥပမာပျော်ပျော်ပါပါလို့ရေးမယ်အတန်ထွက်တော်ဆီယ ाम ရို့ဘယ်လိုပြောလဲပျော်ပျော်ပါပါပြင်းပြင်းထန်ထန်လို့ရေးတယ်အတန်ထွက်ရင်ပြင်းပြင်းထန်တဲ့ပျုံးပျုံးလေးလို့ရေးတယ်ပျုံးပျုံးလေးနော်ဒါကြောင့်မို့အတန်တူနှလုံးစင်ထားတဲ့အခါမှာဆီယ ाम ရို့ အနောက်ကအတန်နေဟာပြောင်းသွားတာကိုတည်ထားရမယ်ဒါဗိမဲ့လူရဲ့နာမည်ဒီမှာတော့အတန်မပြောင်းဘူးအတန်တူနှလုံးကိုဆင်ထားပြီးမြေနာမည်ဒီမှာတော့အတန်မပြောင်းဘူးဥပမာဖြူဖြူဝင်းတငယ်ကြီးရဲ့နာမည်ဟာဖြူဖြူဝင်းဟုတ်ပြီနော်တော့ဒီတော့ဆရာမတို့ပြောမယ်တငယ်ကြီးမင်းရဲ့အတားကတော့ကွာဖြူဖြူဝဲနေတာပဲလို့မပြောဘူးမင်းရဲ့အတားကတော့ ဖြူဝင်းနေတာပဲအသင်ပြောင်းနေနော်ဒါပေမဲ့တငယ်ချင်းနမဲကိုခေါ်တဲ့အခါမှာတော့ဖြူဖြူဝင်းလို့ပဲပြောတယ်အသင်မပြောင်းဘူးဆိုတာကိုလည်းတတိထားရမှာဖြစ်ပါရင်ရှင်မတို့အားလုံးကိုပြန်ပြီးတော့ ထုံပြီးတော့ကြိမိပထမဦးဆုံးမြမစကားမှာရေတော့အမှန်ဖတ်တော့အတန်းဆိုရဲဆိုရိုးရှိတယ်အတန်းထွက်ကိုယင်းမြင်းဆောင်နဲ့ရေးမယ်အတန်းတန်ကိုတစ်ဆက်ထင်းရွ့ဆိုရာကြောင့်အတန်းပြောကနေတန်ပြင်းကိုပြောင်းသွားတယ်အတန်းနှစ်တန်ကိုတစ်ဆက်ထင်းရွ့ဆိုမိမယ် ကတ်တက်စတ်တက်တတ်တက်အတန်ပြက်ဒီနဲ့ဆုံးတဲ့အခါမှာအတန်ပြောင်းမှုအတန်နှစ်တန်ကိုတွဲပြီးတော့ရွတ်ဆူတဲ့အခါမှာနောက်ကအတန်ညောင်းရှေ့ကတလားအတန်ညောင်းသွားတယ်ရှေ့အတန်နဲ့နောက်အတန်ကိုတဆက်တည်းမရပ်ဘဲနေရားထဲမှာခြားပြီးတော့ရွတ်မယ်ဆိုရင်တော့အတန်မပြောင်းမှု အတန်မပြောင်းတဲ့စကားလုံးတွေကကြိယာစကားလုံးတွေဖြစ်နေတာကိုလည်းသတိထားရပါတယ်။အတန်နှစ်ခုထပ်နေနောက်ကအတန်ပြောင်းနေဒါဗိမေလူနံမဲရေးဆိုရင်တော့အတန်မပြောင်းဘူး။အခုဆီယမ်မာပို့ချတဲ့အကြောင်းအရာလေးတွေကိုအတန်ပြန်ထွက်ပြီးတော့ဆိုကြည့်ကြပါ。ကလေးတို့ရဲ့စိတ်ခဲမှာနေ့စဉ်ပြောနေတဲ့စကားလေးတွေကဖြစ်နေတဲ့အတွေ့အမှုမဲ့အမှတ်မဲ့ ရှင်နေပြီးတော့ဒိတိမထားမိပဲနေကြပါလိမ့်မယ်ဆ iam မတို့မြန်မာဘာသာစကားမှာရေးတဲ့အခါမှာသက်ပုံအမှန်တိုင်းရေးပြီးတော့ဖတ်တဲ့အခါမှာတော့ဆ iam မတို့အတန်ထွတ်မှမှန်နေဖတ်ရတာဖြစ်တဲ့အတွက်ရေးရောအမှန်ဖတ်တော့အ딴ဆိုတဲ့ဆိုယိုးစကားလေးရှိတယ်ဆိုတဲ့အကြောင်းကိုဆ iam မကတင်ပြပေးခဲ့တာဖြစ်ပါတယ်ကလေးတွေလည်းပြန်လေပြီးတော့ယူဆဆိုကြကြပါကြွယ်အားလုံးမင်္ဂလာပါ